VME fan ကဒီ budget phone ဈေးကွက်ကိုတော်တော်လေးကျဲထားသွားရဲ့ကောင်းပါတော့အထူးသဖြင့်အဓိကဒီကောင်ရဲ့ key selling point တွေလို့ပြောလို့ရတဲ့ Snapdragon 665ပါလာတာလေးနောက် RAM 464GB လေးက sweet spot ဖြစ်နေတာလေးတွေနောက် camera လေးလုံးပေါ့နော်အဲ့ဒါအပြင်မှာ battery က 5000mAh ပါလာလေးကဒီကောင်ရဲ့အဓိက key selling point တွေကတော်တော်လေးလှတဲ့အတွက်ကြောင့်ပြောလို့ရတယ်ဒါပေမဲ့လည်းဒီကောင် key selling point မဟုတ်ဘဲနဲ့တခြားဘယ်နေရာတွေကဒီကောင်ကိုကျွန်တော် review လုပ်ကြည့်အခါမှာအားနည်းချက်တွေထပ်တွေ့လဲဘလို့အားသာချက်တွေထပ်တွေ့လဲဆိုတော့ဆက်ပြောပါဦးကောင် display ကပဲစပြောမှဆိုရင်အရင်ကဒီ 720p တုံးထားတဲ့ဖုန်းတွေက2,300ဝန်းကျင်ဆိုတော့ကျွန်တော်အဖြစ်ပြောမိမှာမဟုတ်ဘူး။ဒါမှမဟုတ်ဒီ Xiaomi လိုမျိုးဖုန်းတွေမှာအထူးသဖြင့်ဒီ PI အလုံးတွေပေါ့နော် PI လုံးတွေမှာ 1080p ထိပါလာတဲ့အခါကျတော့ဒီ official ဝင်လာတဲ့ကောင်တွေအခွန်ဆောင်ပြီးတွန်းတဲ့ကောင်တွေကတိုင်ပတ်သွားတာအမှန်ပဲ။ဆိုတော့အဲ့လိုပြောလိုက်လို့ဒီကောင် 720p ကမကောင်းဘူးလားဆိုပြီးတော့မေးခွန်းထုတ်ဆရာရှိလာတယ်။ကျွန်တော်အသုံးကြီးရတော့ကတော့ဒီကောင် 720p ကကာလာလေးမှန်တဲ့လောက်မှန်တယ်။ရှက်ဖြစ်တဲ့လောက်လည်းဖြစ်တယ်။တိုင်းမှာ brightness ပိုင်းလေးကြတော့ဒီနေရောင်အောင်းတဲ့ direct ထိတွေ့တဲ့နေရာမှာသုံးမယ်ဆိုရင်နည်းနည်းလေးတော့တိုင်ပတ်တယ်တိုင်ပတ်တယ်ဆိုတာဒီကောင် brightness မကောင်းတော့မဟုတ်ကျွန်တော်ထင်တော့ဒီ screen က reflection ပြန်တဲ့ glass ကြောင့်ဖြစ်မယ်လို့တော့ထင်တယ်ပေါ့နော်တိုင်းမှာတုံအိမ်ထဲမှာသုံးမယ်ဆိုတော့ဒီကောင် display ကဘာမှအပြည့်ပြည့်စရာမရှိဘူးအဲအဲ့ဒါအပြင်မှာဒီကောင်ကဒီ display တက်မှာ features တခုပါတယ်ပေါ့နော်နိုင်ရှိဆိုရယ် features တွေအဲ့ဒါတော့အမှတ်တမဲ့ကြည့်တော့ဘာမှမဟုတ်ဘူးပေါ့နော်ဒါမှမဟုတ်ညအမောင်းထဲမှာဖုန်းသုံးတာတော်တော်များတဲ့သူတွေကတော့ဒီလို budget ဖုန်းတွေမှာနိုင်ရှိပါလာတာအများကြီးအဆင်ပြေလိမ့်မယ်လို့ထင်တယ်အဲ့တော့ design mesh ဆက်ပြောပါဦး design mesh ဆက်ပြောမယ်ဆိုရင်တော့ဒီကောင်တော့ jawback texture ပိုင်းကနေစပြောရလိမ့်မယ်ဗျအဲ့ဒီ texture ကတော့ဒီဖုန်းကိုကင်တွေထိတွေ့ရတာပေါ့နော်ဒီမျိုးလုံးနဲ့မြင်တဲ့ရတာတော့မဟုတ်ဘူးအဲ့တော့ဒါကိုကြိုက်တဲ့သူလည်းရှိလိမ့်မယ်မကြိုက်တဲ့သူလည်းရှိလိမ့်မယ်ဒါကတော့လွယ်လွယ်စွာကွဲလွဲနိုင်တယ်ပေါ့နော် design အမြင်ဆိုတာတော့တောင်းတောင်းတူချင်မှလည်းတူမှာပေါ့ဒါမှဒီ texture ကြောင့်လာတော့မသိဘူးဒီကောင်က grid လောက်ရနည်းနည်းလေးစီးစီးပိုင်ပိုင်လေးဖြစ်သွားတယ်နောက်ဒီ texture ကတခုပြောကြရရှိတာ fingerprint magnet ဖြစ်ပေါ့ဗျာအဲ့တော့ကျွန်တော်ကတောင်ဖုန်းကိုဘလို့ကန်ကန်ဒီလက်ရထင်နေရမျိုးမရှိရလဲတော်တော်လေးစိတ်နောက်ရှက်မရှိဘူးပေါ့ဗျာဖုန်းသုံးရတာပျော်ဖို့ကောင်းတယ်ပေါ့နောက်တစ်ချက်ဒီကောင်ရဲ့ display ကြောင့်လို့ပြောလို့ရတယ်ဒီကောင် display က 20:9 aspect ratio ဖြစ်တဲ့အတွက်ကြောင့်ဒီကောင်ကဒီလက်ထက်မှာကိုင်းတာရှည်ရှည်လေးဖြစ်သွားတယ်ရှည်ရှည်လေးဖြစ်သွားတဲ့အတွက်တချို့သောအခြေအနေမှာကျွန်တော်ကဒီဖုန်းကိုဟိုမမီဒီမမီလေးဖြစ်တတ်တယ်ပေါ့နော်ဥပမာအောက်ဘက်ကနေကိုင်းတိုင်းဟိုအပေါ်ဒီကိုဆွဲချရခတ်တာမျိုးလို့ notification ဆွဲချခတ်တာမျိုးအဲ့လိုခံစားချက်လေးရောဒီကောင်ကရတယ်နောက် battery ကလည်းဒီကောင်က 5000mAh သုံးပေးလိုက်တဲ့အတွက်ဖုန်းကိုကိုင်းရတာနည်းနည်းလေး 195g ဆိုတော့၄ရက်ထဲပါရလို့ပဲပြောရမှာပေါ့နော်ဒါပေမဲ့လည်းတကယ်ပြောရင် 20:9 ကဒီလိုကိုင်းလို့ကောင်းတဲ့အနေအထားဖြစ်သွားတယ်ပေါ့နော်ဒီလိုလက်မမီရမမီပေးမဲ့လည်းဝမ်းဟန်သုံးဖို့အဆင်မပြေရမပြေပဲမဲ့လေဖုန်းကိုဒီလိုကင်မယ်ဆိုရင်တော့တော်တော်လေးကင်လို့ကောင်းတဲ့ဘလူးဥပမာပြောရင်ဒီလက်ကိုစုပ်ကင်နိုင်နေပေါ့ဗျာအဲ့လိုစုပ်ကင်နိုင်တဲ့အနေအထားမှာရှိရလို့ပြောလို့ရတယ်ဆိုတော့ဒီဇိုင်းဘက်မှာတော့မစိုးပါဘူးဒီကောင်လေးကသူ့ဈေးနှုန်းဝင်ချင်မှာတော်တော်လေးတသက်ရဲ့ရှိရဲ့ဒီဇိုင်းလို့တော့ပြောလို့ရတာပေါ့နော်အဲ့တော့ဒီကောင် performance ဘယ်အောင်စပြောရမယ်မနစ်ထဲကဒီ Snapdragon 665 SoC တုံးလာတဲ့ဖုန်းတွေလည်းမနေမနော်ပဲအခုဒီကောင်ကလည်း Snapdragon 665နဲ့ပဲထပ်လာတယ်ဆိုတော့ပြင်ဖို့တော့တော်တော်လေးကောင်းနေပြီပေါ့နော်ဒီ Snapdragon 665ကအထူးသဖြင့် battery optimization ကိုပို့ပြီးတော့အားဆိုင်ထားတဲ့ကောင်းလို့လည်းကျွန်တော်ခဏခဏပြောရတာလည်းမောနေပြီပေါ့နော်အဲ့တော့ gaming ဘက်မှာပြောကြလေးရှိသွားတယ်ဒီကောင်ကဒီ battery optimization ကိုအားဆိုင်လိုက်တဲ့အတွက် gaming optimization မှာလိုအပ်ချက်လေးနည်းနည်းရှိသွားတယ်အထူးသဖြင့်ဒီ PUBG လို game မျိုးကစားမယ်ဆိုရင်ဒီကောင်က balance out ထိပဲထားကစားလို့ရတယ်ပေါ့နော်တခုပြန်ကောင်းတာကလည်းဒီ HDD မဖွင့်ပေးတဲ့အတွက် balance နဲ့ကစားမယ်ဆိုရင်ဒီကောင်ကလက်နေရာမျိုးဟန်းသွားမျိုးနောက် frame rate တွေ drop ဖြစ်တာမျိုးတော့မရှိဘူးအဲ့ဒီချက်ကတော့သဘောကျဖို့ပြန်ကောင်းသွားပြီပေါ့နော်အဲ့တော့ဒီကောင်ရဲ့ UI လေးကိုဆက်ပြောခြင်းနဲ့ Realme အနေနဲ့ဒီ Oppo ရဲ့ Color OS ကိုတုံးနေရတာနေပြီးခွဲထွက်ဖို့အကောင်းဆုံးအချိန်ရောက်နေပြီလို့ကျွန်တော်မြင်တယ်။ဘာလို့လဲဆိုတော့ဒီ Realme ဖုန်းတစ်လုံးကိုတုံးနေရတာ Oppo ဖုန်းတစ်လုံးကိုကင်တုံးနေရတယ်ဘာမှမကွာဘူးဆိုတဲ့ခံစားချက်ကြီးကိုကျွန်တော်မလို့ချင်တော့ဘောနော်ဒါကြီးကနည်းနည်းမြင်းငွေဖို့ကောင်းလာပြီ။အဲ့တော့ဒီကောင်ရဲ့ကင်မရာဘိုင်းလေးကိုဆက်ပြောပေးမယ်။ဒီကောင်ရဲ့ 12 megapixel main sensor နောက်ပြီး 8 megapixel ultra wide နောက်ထပ် 2 megapixel macro နဲ့ 2 megapixel depth sensormain sensor စပြောမယ်ဆိုရင်ဒီ 48 megapixel မဟုတ်ပေမဲ့လည်းကျွန်တော်ကဒီ social media 300မျိုးနောက်ဟိုနင်းအမှတ်တရရိုက်ပြီးတင်ထားမျိုးဆိုတော့ဘာမှအဆင်မပြေကြမရှိဘောနော် dynamic range တွေကလည်းတော်တော်လေးအဆင်ပြေတယ်တော်တော်လေးအဆင်ပြေဆိုတော့ဖုန်းတစ်လုံးနေနဲ့ budget ဖုန်းလုံးနေနဲ့အဆင်ပြေလို့ပြောတာနောက်ဒီကောင်ရဲ့ aperture f1.8 ဖြစ်တဲ့အတွက်တုံလိုလိုက်လိုနေထားမျိုးမှာကျွန်တော်ရိုက်ကြည့်ရတဲ့လောက်ကတော့အဲမစိုးဘူးဘောနော်ဒါပေမဲ့လည်း noise တွေနည်းနည်းပါတဲ့တစ်ချက်တော့ရှိတယ်အဲ့တော့ဒီကောင် night mode ကနေဆက်ပြောမယ်ဆိုရင်ဒီကောင် night mode ကတော့တိတ်တော့အားရကြတော့မကောင်းအားရကြမကောင်းဆိုမှလည်းဒီစင်းဝင်းကျင်ဖုန်းတွေလည်းတခြားဖုန်းတွေလည်းဒီလောက်ပဲပေါ့နော်နောက်ထပ် lens တစ်လုံးပြောရင်ဒီကောင်က ultra wide camera ပေါ့နော် ultra wide camera တို့ရဲ့ထုံးစံတိုင်းပဲဘယ်လိုပြောမလဲ budget ဈေးထဲမှာတော့ distort မဖြစ်ကြတော့ဘောနော်အရင်တော့ဆက်ထွက်ကစားဒီ ultra wide camera လည်း distort ဖြစ်တယ်ဒါပေမဲ့
ဒီ 8 megapixel ဖြစ်တဲ့အတွက်တချို့သောနေရာလေးမှာဒီ DSD ကောင်းမှုလိုတယ် lens distort တခုမဖြစ်တာနဲ့တင်ဒီ Android camera ကောင်းသွားရင်မဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီ wide ကြီးရိုက်လိုက်တဲ့အခါမှာဒီ megapixel များလေးကျွန်တော်ကဒီ details ပို့ရလေဆိုတော့ဒီညမှာလည်းဒီ DSD လိုပဲလို့မြင်တယ်2 megapixel portrait ကတော့ဘာမှသိပြောစရာမရှိဘူးပေါ့နော်ပုံမှန်ဒီ portrait ရိုက်တာလောက်ကတော့အဆင်ပြေတယ်ဒီစိတဲ့ဝန်းကျင်တခြားဖုန်းတွေနဲ့ရင်းကွဲပြားခြားနားနေတာတော့မရှိဘူးပေါ့နော်နောက် 2 megapixel macro camera အကြောင်းဆက်ပြောမယ်ဆိုရင်ဒီကောင်ကတချို့တော်တော်များများဒီ2 megapixel macro 2 megapixel နဲ့ပဲရိုက်တယ်လို့ထင်တာပေါ့နော်တကယ်တော့ဒီကောင်က main sensor ကအပါချာချပြီးတော့ရိုက်မယ်ဆိုရင်ဒီ laser focus ကလစ်သွားမှာပြအဲ့တော့အဲ့ဒါကိုဒီ macro camera ဝင်ပြီးတော့ကူညီပေးတဲ့သဘောပဲဒါပေမဲ့လည်း2 megapixel macro ကသိပြီးတော့ဘာမှရေးပါကင်မရာတလုံးတော့မဟုတ်ဘူးပေါ့နော်တိတ်လဲကျွန်တော်အနေနဲ့ကတော့လိုရတယ်လည်းမမြင်ဘူးဆိုတော့ဒီကောင်ออดิโอပိုင်းလေးကိုဆက်ပြီးပြောဖို့အချိန်ရောက်လာပြီဒီကောင်ออดิโอပိုင်းလေးကအတန်တော်တော်လေးကျယ်တယ်အဲ့လိုကျယ်တယ်လို့ clarity ဖြစ်တယ်လို့ထင်အောင်လဲဒီကောင်က height ကိုများထားပြရပေါ့နော်အဲ့တော့ height များလွန်ပြီးတော့တစ်ခါတစ်ခါတော့ base ပေါက်သွားတာအမှန်ပဲဒါမှလည်းဒီ3000နဲ့ဖုန်းတစ်လုံးရဲ့ออดิโอအတန်တော့ကဒီလောက်ကျယ်ကျယ်ရရဆိုတာနဲ့လည်းကျနေဖို့တော့ကောင်းနေပြီပေါ့နော်ကျန်တဲ့ဒီ fingerprint တွေပါရလဲဘာမှပြောစရာမရှိဘူးမြန်တော့တော်တော်လေးမြန်တယ်အဲ့တော့ battery နေနဲ့တော့ဒီကောင်ရဲ့အဓိကကီးဆဲလင်းပေါ်မှာပါရတဲ့အတွက်ဒီကောင်လေးပြောရောင်းထားတဲ့အတိုင်းပဲတော်တော်လေးသဘောကျဖို့ကောင်းတဲ့ battery life ကိုရတယ်ကျွန်တော် daily uses အနေနဲ့မိုးလျာနေမိုးချိုဒီ game ဆော့မယ် social media တုံးမယ်နောက်ပြီးတော့ဒီ YouTube ကြည့်မယ် web browsing တွေတုံးမယ်တနေ့က wifi ဖွင့်ထားမယ်ဆိုရင်6နိုင်စွန်းစွန်းထိကိုရတယ်ဒါမှလည်းစိတ်ပျက်စရာကောင်းတာဒီကောင် micro USB ဖြစ်နေတာရဲ့နောက်ဒီ time watch ဆက်နေပဲပါရတဲ့ဒီဖုန်းကို6နိုင်သုံးပြရတယ်ကျွန်တော်က2နိုင်ကြော်ကြော်ကိုအားပြောင်းသွင်းဖို့အချိန်ပေးထားရတဲ့တစ်ချက်ကကျွန်တော် personal မြင်ရတော့သိသဘောမကျဘူးဆိုတော့ဒီကောင် review လေးကအဆုံးတက်ဖို့အချိန်ရောက်လာပြီပေါ့နော်အဲပုံမှန် game တွေကိုတာမန်တော့ပဲဆော့တယ်သူနောက်ပြီးတော့ဘယ်လိုပြောမလဲကင်မရာကိုလည်းအရင်ကောင်းစရာမလိုပုံမှန် social media တင်ဖို့ပါညာပဲရိုက်တဲ့သူအဲ့ပြောင်းဖုန်းဘယ်စီကြကြလေးခံတာလိုချင်တဲ့သူဆိုတော့ဒီကောင်အများကြီး recommend ပေးလို့ရတယ်ပေါ့နော်အဲအဲ့လိုမှမဟုတ်ဘူးဒီတခြားကွာ game ကိုအရင်ဆော့ရဲ့သူဆိုရင်တော့လေနောက်ပြီးတော့ display ဆိုရင်လည်းတိုင်းဒီပီလောက်မှအနည်းဆုံးကြီးထက်တဲ့သူဆိုရင်တော့လေနောက်ပြီးတော့ USB ပေါက်ကမှ type C ပါတာလိုချင်တဲ့သူဆိုရင်တော့လေဒီသေးတဲ့ဝန်ကျင်မှာတခြား alternative ဖုန်းအနေနဲ့ကတော့ခုနကကျွန်တော်ပြောခဲ့လိုမျိုးပဲ Xiaomi ရဲ့ PI အလုံးတွေရောရှိမယ်ပေါ့နော်ဒါမှလည်းဒီ user interface ပိုင်းကတော့ကိုစိတ်ကြိုက်ကိုရွေးပါလို့ပဲပြောရင်အဆုံးထိကြည့်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ။